အောင်မင်္ဂလာပါ Sean's Fragrance ပြောပြင်ဆိုပါကျွန်တော်အခု review လုပ်ပေးမယ့်ရည်မွေကတော့ mainly 3ရည်မွေဖြစ်တယ်။ကျွန်တော်များမြင်မှုရဲ့ကျွန်တော် Giorgio Armani ရဲ့ C Passion လေးကြောင့်ကိုကျွန်တော် review လုပ်ပေးသွားမှာဖြစ်ပါတယ်။ဆိုတော့ဒီကောင်က flanker ရဲ့အများကြီးထွက်တယ်။ကျွန်တော်တော့ဆီမှာရှိရတော့ Drossel ရှိရတော့ဒီကောင်လေးပေါ့ကျွန်တော်ဟာရတော့ကုံသွားလို့ပြတိတ်ပြလို့မရတော့ဆိုတော့ဒီတန်းမှာကျွန်တော် series ကြီးအများကြီးထွက်တယ်ဆိုတော့ EDT Holy Parfum ပြီး Rose Signature Passion နေပြီး Passion နေကိုမှတော့ intense ဆိုပြီးထပ်ပြီးလာသေးတယ်ဗောလေဆိုတော့အဲ့ဒီတန်းမှာကျွန်တော်ဒီ Passion နေကိုကျွန်တော်အကြိုက်ဆုံးလို့ပြောလို့ရတယ်ဒီ Passion နေอ่ะဆိုတော့ဘာလို့လဲဆိုတော့ဒီကောင်ကအနံ့အရင် strong မဖြစ်ဘူးဆိုတော့ကျွန်တော်ဒီ Giorgio Armani ရဲ့ SIN series ကြီးအကုန်လုံးကကျွန်တော်ဒီ black current ကိုအခြေခံထားတဲ့ရေမွေးတွေလို့ပြောလို့ရတယ်ဆိုတော့ black current ဆိုတာတော့ကျွန်တော်စပြည့်သီးအနက်လိုမျိုးပုံစံပေါ့စပြည့်သီးလို့ပြောလို့ရတယ်ဆိုတော့စပြည့်သီးအနက်လိုမျိုးဆိုတော့ oily parfum မှာကြာလို့ရှိရင်ဆိုတော့သူ့ရဲ့ black current အနံ့အရန် strong ဖြစ်တယ်နည်းလေးအနှောက်ယှက်နည်းလေးဖြစ်နေမှာဗျာကိုကိုရန်ဆိုလို့ရှိရင်ဘေးကလူကတော့မှွေးနေမှာပဲကိုကိုရန်ဆိုလို့ရှိရင်တော့နည်းလေး strong ဖြစ်တဲ့ခံစားရတယ် black current အနံ့ဆိုတော့ဒီကောင် oily parfum ပေါ့ဒီကောင် oily parfum နည်းလေး strong ဖြစ်တယ်နည်းလေး strong ဖြစ်တာကြာလို့ရှိရင် oily parfum ပို့ပြီးတော့ကောင်းနေမှာဆိုတော့တယောက်နဲ့တယောက်ကတော့အမြင်အရတိတ်ပြီးတော့မတူကြဘူးဒီကောင် Rose Signature Rose Signature တော့နည်းလေးဟိုနှင်းစီနဲ့ပို့ပြီးတော့များတော့ဒါ Rose Signature 2ဖြစ်မှာပြဒီကောင်ဆိုတော့တော့ဒီကောင်ကြောင့်မပြောလိုက်ပါနော်ကျွန်တော် C Fashion နေကကျွန်တော်အကြိုက်ဆုံးလို့ပြောလို့ရတယ်ဆိုတော့ဒီကောင်ရဲ့ opening ကကျွန်တော် black current အနက်အရင် strong ပြီးတော့ထွက်နေတဲ့အနက်မျိုးမဟုတ်ဘူးဆိုတော့တစ်တော်ဒီအချုံနဲ့သူက black current ရဲ့ sweet နဲ့ပေါင်းထားတာဆိုတော့ကျွန်တော်ဒီလိုမျိုးရှူလိုက်လို့ရှင်အချိုတက်နည်းနည်းလေးပဲရတဲ့အနံ့ပုံစံမျိုးဆိုအရင် strong လည်းမဖြစ်ဘူး။ဒါအနံ့တော်တော်လေးကိုငြိမ်နေပြောလို့ရတယ်။အဲ့ဒါမှကျွန်တော်နည်းနည်းလေး dry down ရောက်သွားလို့ရှင်။ဆိုတော့ရေမှုကနည်းလေး fresh ဖြစ်လာတဲ့ခံစားရတယ်။ပြီးလို့ရှင်ကျွန်တော်ဒီ pan တွေပေါင်းထားပါတော့။ဆိုတော့ကျွန်တော် cinnamon pan တို့ပြီးလို့ရှင်စပယ်နှင်းစီတဲ့မျိုး main လေးမှာတော် main လေးရေမှုမှာကျွန်တော်များပါတဲ့အဲ့လိုမျိုး notes တွေပေါင်းထားပါတော့။နည်းနည်းလေး aromatic နည်းလေးပို့ဖြစ်သွားအနံ့ပို့ပြီးတော့သင်းသွားအောင်ဆိုတော့အဲ့ဒါမှသူကအနံ့နည်းလေး fresh ဖြစ်တယ်။ဆိုတော့ဒီမှာပါတော့ကျွန်တော် pineapple နဲ့ grapefruit တို့တော့ရှိထားတယ်ဗျ grapefruit နဲ့နည်းလေးပို့ပြီးထွက်တယ်ဒီကောင်နေရကြတော့ဆိုတော့ grind down ကြလို့ရှိရင်ပို့ပြီးတော့နည်းလေး fresh ပို့ပြီးဖြစ်သွားတယ်ဆိုတော့ opening ဆက်ဆက်ရှူစီမှာတော့နည်းလေးချိုတယ်နည်းလေးကြာပါလို့ရှိရင်ဒီရေမွေးနည်းလေး fresh ဖြစ်သွားတယ်ကျွန်တော်ရုပ်တရက်ရှူလိုက်လို့ရှိရင်ကျွန်တော်တို့ဒီရေချိုးဆက်ပြာအနံ့မှာပါတဲ့အနံ့တစ်ခုခုနဲ့နည်းနည်းလေးသွားဆင်တယ်ဘာလို့ရေချိုးဆက်ပြာတွေကတော်တော်များအနံ့နေအများကြီးထုတ်ကြတာကိုအဲကြောင့်ရေမွေးမှာလည်းဒီလိုမျိုးအနံ့နေရှိတော့နည်းလေးသွားပြီးဆင်တဲ့အောင်ရှိရပါဘောဆိုတော့အနံ့တော်တော်လေးကို relax ဖြစ်စီရဲ့အနံ့ဒီကောင်ဆိုတော့ဘာလို့ဆိုတော့အရင် strong ဖြစ်တယ်ဘောဒီကောင်ကကြတော့တော့ဒီ CSI series တွေထဲမှာဒီကောင်က versatile အဖြစ်ဆုံး blend ထားတာ balance အဖြစ်ဆုံးလို့ကျွန်တော်ခံစားရရေမွေးပေါ့ဒီ C passion တွေကကြည့်ကျွန်တော်ဟိုဒီလက်ဆောင်ပေးခြင်းလို့ရှိရင်ကျွန်တော်တို့အကယ်၍အနံ့ကိုမရှူဘူးပဲနဲ့စပြီးတော့ဝယ်မယ်ဆိုရင် SI series တွေထဲမှာ C passion တွေကဝဲလို့အကောင်းဆုံးပဲ blind mind လို့အကောင်းဆုံးပဲလို့ပြောလို့ရတယ်ဗောလို့ကျွန်တော်တွက်ကတော့တော်တော်လေးမိုက်တယ် balance ဖြစ်တယ်အနံ့ချစ်ဖို့ကောင်းတယ်ဆိုတော့အချိုတက်ရနည်းနည်းလေးပါတယ်ဆိုရှင်ပြလို့ရှင်နောက်ထပ် dry down မှာကြာလို့ရှင်သူကအနံ့ရုတ်တရက်ဗောလေနည်းလေး creamy ဖြစ်သွားတဲ့အနံ့ခုတော့မှနည်းလေး creamy ဖြစ်နေပြီဆိုတော့နည်းလေး creamy ဖြစ်သွားတဲ့အနံ့လို့ခံစားရတယ်ကျွန်တော်တို့ဒီအဓိကတော့ vanilla လို့ထင်တော့တယ်သူက vanilla နဲ့ amber wood နဲ့ပေါင်းထားတဲ့ creamy ဖြစ်တဲ့အနံ့ဗောဆိုတော့အဓိက vanilla ပါပဲဆိုတော့ vanilla ရဲ့အချိုကနည်းနည်း creamy ဖြစ်တယ်ဒီရဲမှာ creamy ဖြစ်တယ် sweet ဖြစ်တယ်ပြီးလို့ရှိရင် pan နဲ့နေပါတယ်အနံ့ချစ်ဖို့ကောင်းတယ် versatile ဖြစ်တယ်ဆိုတော့ဒီကောင်ကတော့အနံ့အနေလေးပြော့ရမှာပါတော့ဆိုတော့ longevity ကကြတော့အရင်ကျွန်တော်12နှစ်အထက်ခံတဲ့ရေမွေးမျိုးတော့မဟုတ်ဘူးဒီကောင်ကကြတော့အကယ်၍ကျွန်တော်အင်ဂျီမှာဆိုလို့ရှိရင်နည်းနည်းများများဆွတ်မယ်ဆိုလို့ရှိရင်တော့အဲ့လောက်ထိခံနိုင်တယ်အကယ်၍ကျွန်တော်ဟို2ချက်3ချက်လောက်ပဲဆိုရင်တော့ဒီကောင်က7-9နှစ်လောက်ဆိုရင်အင်ဂျီမှာပျောက်သွားလိမ့်မယ်ဆိုတော့အသားပေါ်မှာဆိုလို့ရှိရင်ကျွန်တော်တို့9-6နှစ်ဝန်းကျင်လောက်ပဲခံနိုင်မယ်ဒီကောင်ကဆိုတော့ဒါကတော့ပုံမှန်ပါပဲဒီကောင်ရဲ့ sun profile ဒီကောင်ရဲ့ projection ဒီကောင်ရဲ့ projection ကြောင့်ဒီကောင်ရဲ့ longevity ကလည်းနည်းလေးနည်းသွားပါပါဆိုတော့ဒီကောင်ကလူတိုင်းကြိုက်မဲ့အနံ့မျိုးကိုထုတ်ထားတာဒီကောင်ကအနံ့တော်တော်လေးချစ်ဖို့ကောင်းတယ်တော်လေးတုံးလို့ကောင်းတယ် blind mind လို့တော်တော်လေးကောင်းတယ်ဆိုတော့ဒီကောင်ကတော့ main လေးရည်မွေးထဲမှာစွတ်လို့အရန်ကောင်းတဲ့ရည်မွေးလို့ကျွန်တော်ရေးရေးပြောရဲပါတော့ဒီကောင်က C passion နဲ့ဒီကောင်ကဆန်းပြီးတော့တုံးကြည့်ရမှာမတုံးဘူးလေလို့ဆိုလို့ရှိရင်ဆိုတော့ခွဲပြီးတော့လည်းဝယ်လို့ရတယ်ဆိုတော့ plain လိုက်တယ်ကျွန်တော်ဒီမှာဝယ်လို့ရတယ်ကျွန်တော်ဆိုပြအကယ်၍ကျွန်တော်တို့ဒီကောင်းအနံ့ကိုတုံးမှုရယ်ပြော့ရယ်ခံစားလို့ရှင် C or the perfume ကိုတုံးလို့ရတယ်ဒီ DNA မှာပဲကြိုက်လို့ရှင် C EDP ကိုတုံးလို့ရတယ်ဒီကောင်းက black current strong နည်းနည်းပို့ပြီးတော့ဖြစ်တယ် projection ပို့ပြီးတော့ကောင်းတယ်ဒီကောင်းကဆိုရှင် base လို့အနံ့ပို့ပြီးတော့ရတယ်
see all the perfume jar nearly ပို့ပြီးတော့ strong ဖြစ်တာကိုဒီက longevity လည်းနည်းလေးပို့ပြီးတော့ကောင်းမယ်အဲ့ဒါအောင်မှာဒါမှမဟုတ် black currant အနေနဲ့နည်းလေး strong ဖြစ်တဲ့ခံစားနည်းလေးဆူးရည်နည်းလေးခေါင်းမှုရည်ထင်လို့ရှိရင်ဒီ sea passion လေးကိုတောင်းလို့ရတယ်နှင်းစီနံကိုပို့ပြီးကြိုက်လို့ရှိရင် rose signature တောင်းလို့ရတယ်ဒါပေမဲ့ rose signature စားတခြားဟိုတခြား rose တွေတောင်းလို့ရပါတယ်ဆိုတော့ Dior တွေက rose တွေကတော့မဆိုး Dior တွေက rose တွေကဒီ Miss Dior series တွေကဒီနှင်းစီတွေလည်းဆိုးတော့မဆိုးဘူးဆိုတော့ blooming bouquet တော့Misty or EDP တော့ absolutely blooming လမ်းဆိုးပြသူရဲ့နှင်းစီနံဆိုတော့ဒီမှာနှင်းစီပါတော့ပါတယ်ဒါပေမဲ့အရင်ကြီးနှင်းစီနံတော့မခံစားအောင်စပယ်လည်းပါတယ်စပယ်နံဆိုရင်ခံအောင်မခံစားရတာဒီမှာစပယ်ပါလို့ပါမှန်းတော့မသိဘူးဒါပေမဲ့သူတော့ရေးထားပါတယ်စပယ်ပါတာပို့ပြီးတော့ရေမှုတစ်ခုပို့ပြီးတော့ပြည့်စုံထည့်ထားတဲ့ note တွေပေါ့အဲ့ဒါတော့ဆိုတော့နှာခေါင်းမှာတော့မခံစားအောင်စပယ်နံအဓိကနှင်းစီနံတော့နည်းနည်းလေးပါတယ်နည်းနည်းလေး aromatic ဖြစ်သွားအောင်ချော့ဒီကောင် summary ဆိုတော့အချုပ်ပြောရမယ်ဆိုလို့ရှင်ဆော့ဆော့ပြောလို့ပဲတော့ဒီကောင်အနံ့ကတော်တော်လေးကို versatile ဖြစ်တယ်ဆိုတော့ရာသီမျိုးဆွလို့ကောင်းတယ်ဆိုတော့ main လေးကြီးလည်းတော်တော်များများဆွလို့ရှင်တော်တော်လေးအဆင်ပြေရေမွေးလို့ပြောလို့ရအနံ့အရင်ကြီးမပြင်းဘူးဆိုတော့ရေမွေးနဲ့အရင်ကြီးမကြိုက်တဲ့သူတွေကမှဒီကောင်ကြိုက်ကြလိမ့်မယ်ဗျစီဖက်ရှင်လေးကိုဆိုတော့ဇီနိုကလည်းဆိုးတော့မဆိုးပါဘူးဒီကောင်က၄သိန်းကျော်မှရှိလိမ့်မယ်ဗျဒီကောင်ဆိုတော့စီဖက်ရှင်ရ review ကတော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်